edit မှာရှိနေတဲ့ stroke ကတော့ဘောင်ခတ်တဲ့အခါမှာသုံးပါတယ် stroke လုပ်ဖို့အတွက် selection တစ်ခုယူထားရမှာဖြစ်ပါတယ်ကြိုက်တဲ့ပုံစံနဲ့ selection ယူထားပါဒီမှာတော့အမကဒီ custom shape ထဲကပုံနဲ့ selection ယူထားမှာဖြစ်ပါတယ် custom shape မှာ pub ကိုရွေးလိုက်မယ်ပြီးတဲ့အခါမှာဒီမှာရုံပုံသဏ္ဍာန်လေးကိုဆွဲလိုက်ပါမယ်ဒီ pub လမ်းကြောင်းတွေကို selection ယူမယ်ဆိုရင် control ရဲ့ enter ရဲ့ကိုနှိပ်ပြီးတော့ selection ယူရပါတယ်အဲ့တော့မတို့ဒီမှာ stroke ပတ်ချင်တယ်ဆိုရင်တော့ edit မှာရှိနေတဲ့ stroke ကိုနှိပ်လိုက်ပါ width မှာတော့ဒီ stroke ကိုဘယ်လောက်ထိမြင်ကြpixel ပမာဏပတ်ချင်တာလဲဥပမာ5 pixel လောက်ဆိုရင်တော့ pixel 9တုံးစာဘောင်ခတ်သွားမှာဖြစ်ပါတယ် color မှာလည်းမိမိဘယ်အရောင်နဲ့ဘောင်ခတ်ချင်တာလဲဘောင်ခတ်ချင်တဲ့ color ကိုရွေးချယ်ပါ location မှာ inside ကိုထားမယ်ဆိုရင်တော့ဒီ selection ရဲ့အတွင်းထဲကနေဘောင်ခတ်တာဖြစ်ပြီးတော့ center ဆိုရင်တော့ selection ကိုလည်းမှာထားပြီးတော့ဘောင်ခတ်တာဖြစ်ပါတယ် outside ဆိုလို့ရှိရင်တော့ selection အပြင်ကနေဘောင်ခတ်တာဖြစ်ပါတယ် outside ကိုရွေးပြီးတော့ okay ပေးကြည့်ပါမယ်ဟောဒါဆိုလို့ရှိရင်သူက selection အပြင်မှာအပြိုင်အောင်ပေါင်း pixel 9တုံးစာဘောင်ခတ်သွားပြီဖြစ်ပါတယ်တကယ်လို့အမတို့ဒီမှာ sorry edit မှာရှိနေတဲ့ stroke inside ကိုရွေးလိုက်ပါမယ်ဒီမှာ color မှာကအစိမ်းရောင်လေးရွေးလိုက်ပါမယ် width မှာ pixel ကို2ပဲထားမယ်ဆိုလို့ရှိရင်အစိမ်းရောင်2 pixel စာအတွင်းထဲမှာဘောင်ခတ်သွားမှာဖြစ်ပါတယ် okay နှိပ်လိုက်မယ်ဆိုရင်ဒီမှာဆိုရင် selection ရဲ့အတွင်းထဲမှာ pixel 2တုံးစာဘောင်ခတ်သွားပြီဖြစ်ပါတယ် select ထဲမှာရှိနေတဲ့ sorry edit ထဲမှာရှိနေတဲ့ stroke ဒီမှာမှက2 pixel 1 pixel စာပဲဘောင်ခတ်ချင်တယ်ဆိုပါတော့အနီအောင်ဘောင်ခတ်ချင်တယ်တကယ်လို့ center ကိုရေးထားမယ်ဆိုလို့ရှိရင်သူကဒီမှာ selection ကို center ထားပြီးတော့ pixel တုံးစာဘောင်ခတ်သွားတာဖြစ်ပါတယ် selection ကိုဖြောက်မယ်ဆိုရင်တော့ control နဲ့ D နဲ့ကိုနှိပ်လိုက်ပါ selection ကမိမိနှစ်သက်တဲ့ selection ပုံစံကိုယူထားလို့ရပါတယ် edit မှာရှိနေတဲ့ stroke ကိုနှိပ်ပါမယ် width မှာမိမိလိုချင်တဲ့ဘယ်လောက်ထိပေါ်တာဘောင်ခတ်ချင်တာလဲ pixel ဘယ်နှတုံးစာဘောင်ခတ်ချင်တာလဲဆိုတာကိုရွေးချယ်ပါ color မှာတော့ဘောင်ရဲ့အရာကိုရွေးချယ်ရမှာဖြစ်ပြီးတော့ location မှာတော့ inside ဆိုရင် selection ရဲ့အတွင်းထဲကနေဘောင်ခတ်တာပါ center ဆိုရင်တော့ selection ကိုအလယ်မှာထားပြီးတော့ဘောင်ခတ်တာဖြစ်ပါတယ် outside ကတော့ selection ရဲ့အပြင်ကနေဘောင်ခတ်တာဖြစ်ပါတယ်ဒီမှာ overstream မှာ50လောက်ပဲထားမယ်ဆိုလို့ရှိရင် color ရဲ့ပါဝင်မှုနှုန်းက50ရာခိုင်နှုန်းပဲရှိပါတယ်ဟောဒါဆိုလို့ရှိရင်အရောင်ဖျောက်လေး50ရာခိုင်နှုန်းနဲ့ပေါင်ခတ်သွားတာဖြစ်ပါတယ် selection ဖြောက်မယ်ဆိုရင်တော့ control နဲ့ D နဲ့ကိုနှိပ်ပေးပါဒါကြောင့်မလို့ edit ထဲမှာရှိနေတဲ့ stroke ကိုသုံးမယ်ဆိုရင် selection တစ်ခုတော့ရှိဖို့လိုအပ်ပါတယ်